မကြီးကဒီခုခေတ်မှာလည်းပဲဒိဋ္ဌာလီရအငြင်းပြတ်ရှိမှနေတဲ့ယောဂီဟာကိုယ်ဝိညာဉ်နဲ့သဘောတရားတွေပေါ့ယုံနဲ့သဘောတရားတွေစသည်တည်တာနိုင်ပါလေမရှိလို့မတည်တာပါရှိလို့ရှိရင်တော့တည်လာပါရဲ့သာပါလေအဲဒီမှာပဲစကားပြောပြီးတော့အချိန်ကြည့်ပါတာနဲ့ရက်လျက်ပါလေဒီနေ့ဆက်လက်ပြီးတော့ရှင်းနေပါဦးမယ်လားလျက်စကားစာလေးယူပြီးတော့ဘုရားဘုရားစာပြီးထဲမှာကြည့်တာရှိတော့အခုလိုယုံနာဒီခါတရားတွေဟုတ်ဒီနိုင်ငံလို့လည်းလဲတယ်လို့ဆိုရတယ်ဒီနိုင်ငံလို့လည်းလဲပြီမယ်လို့အဲဒီဖုံးပြီးတဲ့တရားတွေကိုကိုကလုပ်ငန်းသဘောနဲ့ရှင်းလင်းနိုင်လို့ရှိရင်ပေါ်လွင်ထိရှားလာတတ်ပါလေထိရှားဖို့ပေါ်လွင်ကောင်းကောင်းကြီးပေါ်လွင်နိုင်ပါလေတဲ့ဒီလိုစိုးစွားလေးရှိပါလေဒီလေအဲ့ဒီစိုးစကားလေးကိုအခြေခံပြီးတော့ဖြစ်ဆက်ပြီးတော့ရှင်းလင်းတင်ပြပါဦးမယ်ဒီလိုဉာဏ်ငယ်ရုပ်နဲ့နေတဲ့တရားတွေဖြစ်တယ်ဆိုလို့ရှိရင်သမ္မာပုဂ္ဂိုလ်ရဲ့ဉာဏ်မှာကောင်းကောင်းထင်ရှားနိုင်ပါမလားဆိုတော့ကိုယ်တို့ခေါ်တော့လည်းပဲဒီလိုမိကွန်းကြီးရှိခဲ့ပါရဲ့။ဆက်ကပြမှာအဲ့ဒီလိုမိကွန်းတန်လျာရှိတဲ့မိကွန်းဖြစ်တဲ့ပုဂ္ဂိုလ်တွေတန်လျာကြီးရှိအောင်ဆိုပြီးတော့ပေါ့လေ။အကြောင်းအဆက်ဆက်နဲ့အကျိုးဆက်ဆက်ဖြစ်ပုံလေးဖွင့်ဆိုရှင်းလင်းချက်ကတော်တော်မှတ်သားစရာကောင်းပါရဲ့။ဆရာကြီးတွေနဲ့ဆက်ဆက်ပြီးတော့ရှင်းနေပါမယ်။ကိုယ်တွေကယုံနာတရားတွေဟာယုတ်တရားလည်းပဲမြင်နိုင်ကြလို့နည်းနည်းတာပါပဲ။နတ်တရားလည်းပဲမြင်နိုင်ကြလို့နည်းနည်းတာပါပဲ။နှမျိုးလုံးနည်းနည်းတဲ့တရားတွေပါ။နတ်တရားကအကောင့်သေးယုတ်လို့ရှာလို့မရတော့သူကပို့ပြီးတော့နည်းနည်းတယ်လို့ဆိုရမှာပါပဲ။ကံပြီးတော့ပြီဓမ္မောပฏิပက္ခဝုဓမ္မေနသုဘကတောဘဝေယသာဝံဒီအဆုံးမင်းလေးရှိပါတယ်ကိုယ်တည်းကယုံနာတရားတွေယုံနာဓမ္မတွေဟာတိစီယာယုံနာတရားတွေဟာဘလောက်ပဲနည်းနည်းပြီမယ်လို့ပေါ်လွန်ထိရှားတတ်ပါလေတဲ့ထိရှားနိုင်ပါလေယောဂီတွေညာနဲ့လွယ်လွယ်ပဲတွေ့နိုင်ပါလေလို့ဒီလိုဆိုလိုပါတယ်ဘယ်လိုဖြစ်မှာတော့လို့ဆိုတော့ပฏิပက္ခဝုဓမ္မနေနာလို့ဆိုထားပါတယ်ဆက်ညင်ပဲတရားတွေမှုလို့ဖြစ်ရှိလိုက်တဲ့အခါမှာသူတို့ဝိစီလွင့်စီပြင်ပြောက်သွားတယ်ဆင်းရဲတရားတွေကတကယ်အရှိတရားတွေကိုနည်းနည်းတရားတွေကိုဖုံးပြီးသားတော့သူတို့ကိုခွာလိုက်လာလိုက်လို့ရှိရင်နည်းနည်းတရားတွေဖြစ်စီပုံလွန်ထင်ရှားပါတယ်လို့ဒီလိုဆိုပါတယ်ကျွန်မဒါဆက်ရည်ပဲဆိုတာကတော့ခြုံပြောလို့ရှိရင်တော့ခိတိတာတရားတွေပါပဲအမှန်တိုင်းမသိတဲ့မောဟခေါ်တဲ့ဝိစာပေါ့လေအမှန်မသိအမှားကြီးရောက်ကြည့်တာပေါ့လေဒီတော့ဟိုကလူချင်းတရားလူချင်းတို့ချင်းနဲ့လောဘတော့ငန်းငန်းတဲ့လူချင်းနဲ့လောဘ
ပြီးတော့အတ္တလေးရှိတယ်ဆိုတော့အတိတ်ကောင်းကြီးရှိတယ်ဆိုတော့လွယ်မှားတဲ့အယူဆတော့ဒီပြင်းချာချာမကြည်လက်တဲ့ဒေါသတို့ဘာလို့မမနာတို့မနာလုံးဝန်တော်မှုဆိုတာဒါလည်းအကုန်လုံးဒီထဲမှာအကျုံးဝင်သွားတာပါပဲလုံရင်းရတော့မတိမှုရဲ့တောင်းတမှုရဲ့ဆွဲလန်းကြာရမှုကျေမှမှုဒါလုံရင်းပါပဲဒီဟာအဲ့ဒါဒီဟာနည်းနည်းတဲ့ကြာပြီးရင်းရဲ့ဒီမို့ရာပြောပေါ်ရရှိကအဟံတာကြီးပိတ်အပိတ်ဆိုအဟံတာကြီးပဲဆက်ကြည့်မယ်တရားကြီးပဲအဲ့ဒါကိုဖိုက်ရှားပြရမှာအဲ့ဒါဖိုက်ရှားပြီးတော့အဲ့ဒါကျင်းသွားလို့ရှိရင်ကျင်းတော့နည်းနည်းပြင်မယ်လို့ပေါ်လို့ချင်ရှားပါတယ်တိတိသာသာကြီးဖြစ်နေပါတယ်အခုကကသီဝရယောဂီကြီးအနေနဲ့ပေါ်လို့သင်တာမြင်တာဖြစ်လာနိုင်ပါတယ်လို့ဒီလိုဆိုရတယ်။ဒီပိဋကခဆက်ရွယ်တရားတွေကတော့လွယ်လွယ်ညာနာလေးအောင်ပြောလို့ရှင်တော့ဒုစရိတ်၃မျိုးပါပဲ။ဒီကပိုလွယ်မယ်ဆိုတော့ဒုစရိတ်ဆိုတာမကောင်းတဲ့အကျင့်တွေပေါ့အကျင့်ဆိုးတွေပေါ့ဒီရောက်ပြီအမျိုးမျိုးရံကားမှုတွေပေါ့ခုခုကမထိထိုင်တော့ခုမှလည်းပဲအကျင့်ကြီးပြက်ပြီးတော့သူတော်ကလည်းပဲထိကြိုက်ပြီးညှိနှိုင်းစီတတ်တဲ့ရံကားမှုတွေပါပဲတော့အဲ့ဒီရံကားမှုတွေဟာသိဆက်ရရပါလေသူတို့အထူးသဖြင့်မန္တရားကိုကြည့်ဖို့ခြေမှာဆိုလို့ရှိရင်သူတို့ကဖုံးပြီးထားတော့တာပဲသူတို့မပေါ်အောင်ဖုံးပြီးထားတယ်လည်းကြောက်เสียကောင်းပါလေသူတို့ကာတုစိတ်၃ပါးနဲ့ဝစီတုစိတ်၄ပါးကိုယ်နဲ့ဆက်တဲ့အခြေစိုးကျွလွန်မှု၃ပါးနဲ့နှုတ်နဲ့ဆက်တဲ့အကျင့်ဆုံးကျွလုံမှု၄ပါးပေါ့ဒီအုပ်စုကခုကတော့ဒါဒီဒါဒီမကျွလုံပါဘူးရှောင်ကျင်ပါမယ်ဆိုတာပေါ့လေဘုံကံကြိပြုထားတဲ့အတိုင်းပေါ့လေမကျွလုံမရအောင်မနှိုးရမကျိုးရမနှိုးရအောင်လို့ပေါ့လေသီလနဲ့စိတ်တွေဆောက်ဆောင်လိုက်တာအဲ့ဒါဒီဆောင်ကြလိုက်လို့ရှိရင်ကောင်းတဲ့ကိုယ်နှုတ်အပြုမူလေးအပြည့်ကင်းတဲ့ကိုယ်နှုတ်အပြုမူလေးဆန့်ကျင်တဲ့ကိုယ်နှုတ်အပြုမူလေးရည်ကြည်တဲ့ကိုယ်နှုတ်အပြုမူလေးဖြစ်သွားတာပဲသာပရမဆုံးဆက်ရမှာပါတော့အဲ့ဒါဟာနည်းနည်းတဲ့တရားကြီးဉာဏ်နဲ့ကဲလို့နည်းနည်းတဲ့တရားကြီးကိုယ်လွန်သိစားဖို့ရအတွက်ပါလိမ့်စေတမင်းသာဖြစ်ဖို့ရာအတွက်ပထမအခြေခံတရားပါပဲသို့တော်မနုဒုစိတ်စိတ်နဲ့စက်တဲ့အခြေဆုံးနဲ့စိတ်နဲ့ကျူးလွန်မှုစိတ်ဟာကိုတော့ဒီလနဲ့တော့မရပါဘူးစိတ်ပညာပြုလို့ရအောင်အသိဉာဏ်ဖြစ်ပေါင်းပြုလို့ရအောင်ဒါကြတော့ဘာဝနာနဲ့သာရပါတယ်လို့ပြောတာ။သတိနဲ့စိတ်ကြီးဖုံရိုးတိုးတက်အောင်အသိဉာဏ်ကြီးဖုံရိုးတိုးတက်အောင်လို့အာထုတ်မှုဘာဝနာလုပ်ငန်းနဲ့သူကပယ်ရှားမှာပါ။ဒီလောက်ပြည့်စုံရင်ကတော့စိတ်ကိုဖြစ်တယ်မရှိသတိကြည့်စောင့်မှုစဉ်းစားတဲ့အတိုင်းဒွါ၆ပါးကဖြစ်သမျှအာယုန်လေးဘောယုံနာအာယုန်လေးအခုလိုတိဋ္ဌာန်ကြီးရမှုရှိလို့ရှိရင်စိတ်ကလွတ်နေတော့လောဘကြီးတဲ့ဇောမိကြီးလောဘကြီးဖြစ်တာပဲဉာဏ်ကြီးကြီးအပိုင်ရှိနေတာပဲမိစ္ဆာသရကာမကျူးနေနေတာပဲကိုယုံနေပြီးတော့လေညာခြင်းနဲ့စိတ်ကြီးဖြစ်တာပဲဒါလေအဲ
ဲ့ဒါမနောတုစိတ်တာမနောတုစိတ်စိတ်မှာဖြစ်တဲ့အခြေစိုးစိတ်ထဲတော့ပေါ်ပြီးတော့ကျွလို့တော့ဖြစ်နေပါတယ်ဒေါသတွေဖြစ်လာလို့ရှိရင်လည်းသူများကိုကြီးစေခြင်းနဲ့တတ်ဆက်ခြင်းနဲ့ဘယ်လိုလုပ်ဖို့တမှုတွေကြီးပြီးတော့သူများအခြေတွေကိုဖြစ်ရှိခြင်းလားဒီရနေ့တော့လိန်နာညာသာဆဲ့တာစသည်ဓမ္မတွေဖြစ်တော့ပါတယ်အတိညာဉာဏ်ရှိဖို့ဆိုလို့ရှိရင်ကျိုးရှိရှိသိမှတ်တဲ့ဖြစ်ပါတဲ့ဉာဏ်ကမရှိတော့အကျိုးရှိမသိတာတွေလည်းပဲဒီလိုပဲလုံတာပြောတော့ကြံကြည့်တာဖြစ်တတ်တာပဲဒီတော့မရှိလေမရှိလေကိလေဝေစားပါလိမ့်ရှိလေရှိလေကိလေသာဆိုတော့အခုလိုတိစ္ဆာနေရစိတ်တိုင်းမရှိသတိပြုဆိုတော့စိတ်တိုင်းမရှိနိုင်လို့ရှိရင်တော့တတိယကင်းမဲ့တော့တောင်တွေးရောက်ပြီးတောင်ချာမြောက်ချာနဲ့မဟုတ်တာကြီးဆောက်ရတာမနောတုစိတ်ကြီးဖြစ်နေတာပဲဒီတော့မကောင်းတဲ့စိတ်တွေပါလေမကောင်းတဲ့စိတ်အကျဉ်းဆိုးတွေကျို့လို့ဟိုရောဒါလေးရှိနေတာ။ဟောဖြစ်တိုင်းမှရှိသတိပြုဆောက်ဖို့စဉ်းစားကြတဲ့အတိုင်းအားဆက်ပြီးတော့ပေါ်တဲ့အာရုံကိုဘလို့တမှတ်နိုင်အောင်ပေါ့လေ။ဆုံးရဆိုင်ပြီးတော့သတိဉာဏ်ရဲ့အရှင်ဒီဘုံမှာစိတ်ကလေးစိုက်ချနေ။အဲလိုအလေးကြီးရရလာပြီဆိုလို့ရှိရင်ဘုရားစိတ်ထဲမှာတော့မှလောဘဒေါသကြီးဖြစ်ခွင့်ရပဲနဲ့ငြိမ့်နေတာ။မတ္တိကောင်းသလိုအမတ္တိဖြစ်သလိုစိတ္တကြီးဖြစ်ခွင့်ပြုရတယ်။တခါတခါဖြစ်လာလို့ရှိရင်လည်းပဲချက်ချင်းပြီးတော့ချက်ချင်းမှတ်လိုက်လို့ရှိရင်တုတ်လို့ပါတယ်ကွာ။အဲလိုဖြစ်တဲ့စိတ်အစဉ်လေးကြီးအများကြီးရှိနေအောင်လုပ်လို့ရှိရင်မနောဒုစိတ်ဆိုတာပေါ့လေ။စိတ်ပိုင်းဆိုင်ရာအခြေစိုးစုလုံးမှုတွေစိတ္တကြီးဖြစ်ခွင့်ပြုရတယ်။သောအတိညာဉ်ဖြစ်သွားတဲ့ခါကျတော့မကောင်းတဲ့ကိလေသာတွေရိုးပါပေါ့ခိုက်တာခိုက်တာပြုတ်ပြတ်သွားတယ်။တရားမကုသိုလ်ဖြစ်ပြီဆိုလို့ရှိရင်တခါတော့မျိုးအပြီးပြတ်သွားတော့အချိန်တိုင်းတော့မဟုတ်တော့ဘူး။အချိန်ကြီးကျန်လာမရှိဒီခါတော့ပြတ်သွားတော့ဆက်တယ်လို့ပါလား။ဆက်တယ်လို့ထင်လို့ရှိရင်ကာတုစိတ်၃ပါးကိုသိခြင်းစိတ်၃ပါးမနတိစိတ်၃ပါးကိုပြန်ရှာနိုင်တယ်။ဒီလသမารိဒီလတိကသမารိတိကပြန်ရသိခါစီပါလေ။အဲဒါကြီးဖြစ်ပေါ်လာတဲ့ခန္ဓာအပ္ပမာဒတရားနဲ့အဲဒီ၃မျိုးကိုပြည့်စုံအောင်ဆောင်ရွက်နေတော့ဆက်ညင်မဲ့ကိရိသာတရားကြီးဖြစ်ခွင့်ရအောင်။အဲဒါကြီးကျင်းနေတယ်ဒီလိုဒီကျနစိတ်ကြီးလေးရှင်းလာတော့ပါဘူးခရီးဆက်ရင်ပဲတရားစိုးရီဘောလီကုလားဒီစိတ်တုံးကပြီးဝိစီကြီးသွားမှုဆိုတာလည်းပဲလက်ကားနေရင်တော့ဒီလိုတော့ကြီးกว่าသွားတာတော့မရှိပါဘူးသူလည်းစစ်စစ်ပတ်သက်တဲ့အကြောင်းရှိရပါတယ်သမလို့ပฏิပက္ခဝုဇ္ဇမနာပါဏသမ္မာပฏิပတ္တိပฏิပတ္တံလို့ဆိုထားပါတယ်ခေါ်တာဒုစိတ်၃ပါးခေါ်တဲ့အကျင့်စိုးတွေဆန့်ကျင်ဘက်ဒီဝါဒီစိတ်ကိုယ်ရဲ့ဆန့်ကျင်ဘက်ဒီဝါဒီနည်းနည်းတဲ့တရားတွေပေါ်လွန်တင်ရှားရေးအတွက်ဆန့်ကျင်မဲ့တရားစီကြည့်กว่าကောင်းဟာသမ္မာပฏิပတ္တိသမ္မာဤလန္တကျပฏิပတ္တိရဲ့အကျင့်သုံးတာပฏิပတ္တကဆစ်ဆက်တာပါလေဤလန္တကျအကျင့်သုံးမှုနဲ့ဆစ်ဆက်ပတ်သင်နေပါလေဤလန္တကျမကျင့်သုံးပဲလေတော့ဘောဆစ်ဆက်ကပါလာတယ်ခုနဆက်မြင်တဲ့တရားတွေက
မကျင်းနိုင်ပါဘူးလေသူတို့လည်းရှင်ရဲ့ရှိနေမှာပဲသူသဘောပေါက်တာပေါ့အဲလိုဆိုပါတယ်ကောဒီလေကိုယ်နဲ့နှုတ်နဲ့ကျุလို့ဆိုတာကဆိုတဲ့ကိလေသာအစံစားတွေသံဟုကိုမှုကာမတောင်းကြမှုလေမှုဝိသဝတောက်ရှုမှုဆက်လေမှုရတတ်မှုဒီလိုစိတ်တိုင်းဖြစ်ပြီးတော့ပြောဆိုစသည်ပေါ်လေသုံးလက်ဆက်တဲ့အခြေစိုးတွေဒါဒီဒါဒီမပြုတ်ပါဘူးတန်လို့တန်လို့ဒီမပြောပါဘူးဆိုတော့ပေါ်လေဝန်ခံထားတဲ့အတိုင်းသမားသိချာချာနဲ့ဆုံးပြီးကျင့်သုံးနေတာပဲဒါသမပိပတိခေါ်တယ်ဒါဒီရှောင်ရမယ်ဆိုတာသိထားတော့ဒါနိဒဇကျင့်သုံးနေတာနိဒဇကျင့်သုံးနေတော့ကိုမှုလုပ်ဘူးဒီကျင့်ကဲတန်ရှင်းနေတာရင်ကျင့်နေတာဒါဒိဋ္ဌပဲသတိရှားတာပဲဒီတိုင်းမရှိသတိပြုသောင်းမှုစင်သားဆိုတဲ့အတိုင်းကိုယ်ရဲဆက်ပြီးတော့လူကြီးပေါ်တဲ့အာရုံလေးကြီးဖြစ်တုံးဖြစ်စင်းတာပါလေ။ဆရာဆက်ပြီးတော့ခြေသားနဲ့စွစွမျိုးရှိတော့ခြေအောက်မှာစီကလေးဆိုက်ချတယ်။တမနစ်ဆိုရင်အချိန်ပေါင်းစက္ကန့်ပေါင်း60ဆိုတော့အချိန်ပေါင်း60။ဘာမလို့ဆိုလို့ရှိရင်အချိန်ပေါင်း300။မနစ်တက်မနစ်တက်ဒီလုံးနေလို့ရှိရင်သင်ရှင်းနေတာပဲမနောကံဒီသင်ရှင်းနေတာပဲကောဘောကလည်းကြည့်ဦးဒေါသလည်းရှိဦးသာနိလည်းသာရှင်းတော့နေတာပဲဒီလည်းသာရှင်းတော့ဆိုတာကောဖြစ်တိုင်းမရှိတည်းကြီးဆောင်းဖို့ထင်တာဆိုတာပေါ်လာတာလည်းဒီအာစိတ်ကအာစိတ်ကဒီလေးဖြစ်လာတဲ့ဒီဖြစ်တော့ဒီမှာစိတ်ကလေးဆိုင်ချသွားတယ်ဒါသမပฏิပတိခေါ်တယ်ဒီလမ်းကျကျင့်သုံးရင်ဒီလမ်းကျကျင့်သုံးတော့ပရိပက္ခဆက်ညီမတရားတွေရှိဘူးဒီဆက်ညီမတရားတွေကျင့်ဖို့ဆိုတာဒီလမ်းကျကျင့်သုံးမှုပါရရင်သူမှာပါလို့ပြီးကိုမပြီးဘူးဆိုတာသိရောတာပေါ့ဒါယောဂီတွေအတွေ့နဲ့ဆက်ဆက်ပြီးတော့ကြည့်ပါတော့ဆက်ညီမယူရန်တရားတွေကျင့်ဝင်ရေးအတွက်နိလန်းကြခြင်းသုံးခုဆိုတာလည်းပဲနိလန်းမှန်ကိုသိထားမှနိလန်းကြခြင်းသုံးခုဖြစ်ပါလေ။ဒီတော့နိလန်းကြခြင်းသုံးခုဟာလည်းပဲနိမန်လမ်းမှန်ကိုပထမဆုံးလေ့လာဖို့ကြားနာဖို့ဒါမှနိမန်လမ်းမှန်ကျင့်လို့ဖြစ်ပါလေတော့သောလူသာသတ္တဝဆောနာတိနာသူကဲ့သို့ဆက်ညီမတရားကြီးရှင်းခွာပေါက်ပြောင်ရေးအတွက်ဤလားရရရှင်းသုံးမှုဆိုတာဟာဤမှာလမ်းမှာသူတော်ကောင်းတရားဟောဤသူတော်ကောင်းတရားဤမှာလမ်းမှာကိုကြားနာခြင်းနဲ့ဆက်ဆက်ရေးရှိပါသည်မကြာလာမနေလာပဲဆိုတော့အရင်ကျင့်လို့မရဘူးပေါ့ဒီလာစီဒီလိုရှောင်သိမ့်ပေးရတယ်စိတ်ကြည်ကြည်အောင်စိတ်တိုင်းမှရှိပြီးပြပါလေအားဆက်ရတယ်ချိန်ကပ်ရတယ်တတိလေးအများဆုံးကပ်နေအောင်စိတ်တော်စူးစီးအောင်ကျွလို့ရတယ်ဆိုတော့ပေါ့ဒီလာစီပထမဆုံးသင်ကြားရတာပေါ့သင်ကြားတဲ့အချိန်ကျင့်လို့မရှိရင်ကနတိသောရှင်နေတဲ့ကိလေသာတွေဖြစ်ခွင့်ရအောင်။ကာဝယ်ပြေးနေတာကိုတတိယဖြစ်လာလို့ရှိရင်လည်းရှုမှတ်ပြီးတော့ကုသပြေးနေတာ။နောက်ဆုံးစိတ်ကြီးတည်ငြိမ်လာတော့အသိဉာဏ်တွေလည်းရုံနာပိုက်ချသည်မှာသာအသိဉာဏ်ဖြစ်ဖြစ်ဉာဏ်တွေလည်းပွင့်လာပါသာဖြစ်သွားတယ်လို့။အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီမှာလမ်းဖန်နေကိုဒီလာကြည့်ချက်သုံးလိုက်ဆိုဒီလိုပြေးပေါ်သွားတယ်ဆိုတော့ဤမှာလမ်းမှန်လေးကိုစောစောကသုံးဖို့အထုံနေဆုံးပါလည်းပဲသိရအောင်လို့လေဒါနားလည်ထားလို့ပါပဲဆိုတော့ပါတယ်ဒါသင်ရှားပါတယ်ဤမှာလမ်းမှန်ချက်သုံးဖို့ရာအတွက်
ဒီရှင်းသုံးသည့်အဖန်ကိုကျမ်းနာလေ့လာတာပါဘယ်ဒီနည်းမှရမကြည့်တာဆိုလို့ရှိရင်တော့လေ့လာရမယ်ဆိုတာဟုတ်လေ့လာရမယ်ဆိုတော့အဲ့ဒီဒီနည်းမှနဲ့ပတ်သက်တဲ့ပုဂ္ဂိုလ်ကြီးပေါ်မှာယုံကြည်မှုရှိပါမှာမယုံကြည်လုံးဝမယုံကြည်ဘူးဆိုလို့ရှိရင်လည်းမလေ့လာကြဘူးမယုံကြည်ဘူးဆိုလို့ရှိရင်လည်းယုံကြည်မှုမခံရလို့ရှိရင်ဒါလည်းမဖြစ်နိုင်ဘူးယုံကြည်ရမယ်တန်သတိတံမိသပသာယတံတန်ထိုလိုဒီလမှာဆိုရှင်းသုံးရတဲ့ဤမှာနမ်းမှာအရှင်တရားကိုလေ့လာခြင်းဒီသတိนี้ภิรมุนิยัสสวะพยาอปอไนละบาตมิสะปี้ไล่เจนี้มันเตียอปอไนละบาปะสาทายะตังจีญุลีซาหุนิสิสะเกชูวะเดพยาลังจีวุเตียวะนี้เลนี้ปอมาละมะยุจีวุโซละชิยะนอกองกองมะนาปิคุมะนาปิตะนี้มันมะยะนี่มันมีแล้วนี่ล่ะนี่ล่ะจะไม่ขึ้นต้นไหนวะอกลงตาเนี่ยอัศจริคุณสัจจริแก่คนน่ะวะสังฆุสัจจริถามว่าโลกที่ตริสังภาวนาเตียทุบผุรงค์เนี่ยสวดเสียนิพพานเตียได้คงอยู่ที่ที่สงบขึ้นๆเนเนบาบาขึ้นๆยุ่งจริงโหสละชื่อออกไปแล้วปรมาตถ์ဒီနေ့ကိုထုတ်ဖို့တော်မူတဲ့မြတ်စွာဘုရားဟောလို့ယုံကြည်ရမယ်။ဒီလိုသာရှင်ဤအမှန်ပေါ်မှာလည်းပဲယုံကြည်ရမယ်။ဒါမှဒီတရားတွေအထုတ်ဖြစ်တာပဲ။ကုသမြတ်စွာလောကီယာဟာဘုရားသတ္တဘုရားကဘောကစပြီးတော့ဟောလေ။မိမိပါဝင်ဘောဇာတိစိတ်တည်ဖြစ်ရတော့ဘုနာစေဒုက္ခကြီးပေါ်စတဲ့စတဲ့ကျုံရတာစေတရီမိမိကိုယ်နဲ့မကျုံခြင်းတတဝများပေါ်မှာလည်းဒီလိုမကျုံသေးခြင်းကျုံပြီးတဲ့ဆင်းရဲဒုက္ခမရောက်စေခြင်းအဲ့ဒီဆင်းရဲဒုက္ခတွေကိုဖယ်ရှားလို့လေဒါရှင်းနာမှုခေါ်ပါတယ်ရှင်းနာမှုကသာမန်ရှင်းနာမှုဟုတ်ဘူးအမှန်တရားမြတ်အထက်တန်းကြတဲ့ရှင်းနာမှုမာကရုဏာခေါ်ပါတယ်လုံးတော်ဘုရားဆွာပြီးတဲ့အဲ့ဒီမာကုဏတော်ဖြစ်ခဲ့ပါတယ်ဒီတော့အဲ့ဒီဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကြီးကြင်မှုဆိုတာကမိမိကိုယ်တိုင်တဏှာဆိုင်တဲ့ပါရမီတွေဖြည့်ပြီးတော့ပါရမီပြည့်စုံတဲ့အခါကျမှပေါ့လေအမှန်တရားကြီးဆွာပြီးတော့ဘောဇဆွေပါလာတဲ့ကိဋ္တိသာကြီးအပြည့်ချင်းသမီးကြညာတော်ကြီးဘုရားမှာရှိသည့်ရှိတဲ့ကျညာတော်ကြီးဟောဒီကုံတော်ကြီးအကုန်လုံးပြည့်စုံသွားတာပဲမြတ်စွာဘုရားဟာဘလောက်ပြန်မရှာတယ်ကြီးဟောတော့အလုံးသတ်သွားပြီအတွက်ပါရမီဖြည့်ရတာမသက်သာဘူးဒီမှာပါရမီတွေပြီးပြည့်စုံလို့နောက်ဆုံးဘဝမှာပေါ့တို့တည်းပြီးတော့အခုလိုကြည့်တာပါဝင်တဲ့တရားတွေအထုတ်တာပဲမြတ်စွာဘုရားအထုတ်ရတာပဲအထုတ်တော့လိမ့်မဲ့လေးဖို့ခရဲချမ်းပြီးတော့ရတာဘောဆက်စစ်ကပါလာတဲ့ကိရိသာတရားတွေကိုပယ်ရှားလိုက်တာဒါအကြောင်းတရားရဲ့အေးဆုံးခြင်းဆိုတာပေါ့မလေးကပြောခဲ့ပါတယ်ဒီမှာဓိဋ္ဌိသမထာဆိုတာပေါ့ကျောင်းတရားကြီးပြည့်စုံတော့ဘုရားကျောင်းတရားကြီးကျောင်းတရားကြီးပြည့်စုံသွားတော့အကျိုးရလကတော့ပြည်သူတွေကိုခံပြီးတော့တပည့်သားညာတော်ကြီးတွေရတာတတော်ဒီပေါ်မှာအမြဲလက်ရှိကြတဲ့မဟာကရုဏာတော်ရှိရတာတတော်ဒီရဲ့ဣဇ္ဇတိယပြည့်ပြီးတော့ဘယ်ပုဂ္ဂိုလ်ဗတရားနဲ့ဆံနေဆိုတာလဲချိန်ဆရတာဘောရဲ့တမန်တော်ကြီးကဒါရီယဖလာသမဒအကျိုးရဲ့ပြည့်စုံခြင်းဆိုတာလေးပေါ့ဒီတော့တတ္တဝါတွေကလည်းပဲမြတ်စွာဘုရားကိုယုံကြည်
မျက်စုံရောက်ပြီးတဲ့ဤသောဘုံမှာလည်းယုံကြည်ပြီးတော့အားထုတ်ကြတဲ့အခါမှာခုခေတ်ကဆိုလို့ရှိရင်ဣတိသာကုန်ကံရလာပဲဖြစ်သွားတာပဲတောတဘန္တကကအနာဂါကောင်ဒီဥဒ္ဒနာဖြစ်ပါတယ်ကျင်းသာပုရိသေသာအဖြစ်ပေါ်ဒီတောတဘန္ဒီအဖြစ်ရောက်တဲ့ပုဂ္ဂိုလ်ကြီးရလဲမီယုံသတ်တယ်ဒါကြီးဟာသတ္တိပုဂ္ဂါကသမလာခေါ်ပါတယ်တတ္တဝါကြီးအနိကဆုံးကျေးဇူးပြုခြင်းတဲ့လို့ဆိုပြ။အဲ့ဒီလိုဂုံကြီးအတိတ်ဆုံးလည်းဆောင်ရ။ဆက်ဆောင်ပြီးဂုံကြီးတွေထိုက်တယ်လို့အတိထားပြီးဆိုလို့ရှိရင်ဆက်ဆောင်ပြီးဒီလိုမျိုးရှိပါလားဆိုတာပေါ့။ဂုံကြီးကြည့်သွားတော့ရှင်ယူတယ်။လက်ခံတယ်။သူကိုယ်တိုင်သတိသဘောနဲ့တရားတွေအထုတ်တော့ပြိတိကလေးကုန်ခန်းတော့ဒီကြတဲ့အချိန်အထုတ်တဲ့ပုဂ္ဂိုလ်တွေလည်းပြည်သာကြီးခုခံကြရတာ။ဘုရားကြည်ယူတော့ရသော်ဘုရားညှိစားတဲ့တရားလည်းပဲကြည်ယူတာပေါ့။ပုဂ္ဂိုလ်ခင်တော့တရားလည်းမင်းလာတယ်ဆိုတာမျိုးလို့ပါလေ။တရားပေါ်မှာလည်းပဲယုံကြည်လေးစားလာတာပဲ။အဲ့လိုဘုရားနဲ့သူပြည့်တဲ့ဤကတရားပေါ်မှာယုံကြည်မှုရှိပါမှလာကြလို့ဖြစ်ပါတယ်ဒီခါလို့ဖြစ်ပါတယ်ဒီရမှာတည်တဲ့နေတဲ့အင်္ဂါတိကကျင့်သုံးနိုင်ပါတယ်ကျင့်သုံးပါမှခုနဆောစောကြီးကပြောခဲ့တဲ့ပြည်ပပါတွေလည်းပဲရှင်းခွာပြီးတော့တန်ရှင်းသွားနိုင်ပါတယ်ဆိုတာပေါ့ဒီအကြောင်းနဲ့အကျိုးနဲ့ဆက်ဆက်ပြီးတော့ဖြစ်နေပါတယ်အဲ့ဒီလိုဘုရားပေါ်မှာကြည်ယူတရားပေါ်မှာကြည်ယူလာဖို့ရအတွက်ဒီကြည်ယူတဲ့ကလေးတွေစပြီးတော့ဖြစ်ဖို့ရမယ်ပထမဆုံးနှိုးဆော်ဒီဘောလေးတုံးတယ်ဒါလည်းအရေးကြီးတာပဲလောကနဲ့နှစ်ပေါင်း2500ကျော်လောက်ကအိန္ဒိယမှာဘုရားအယူဝါဒမပေါ်ခင်ကဘောလေးအများအားဖြင့်ဒီကတိုင်းတော်ကြည့်ကြည့်မဟာဗျမကြီးကိုကိုယ်ဝေရတာကိုယ်ထဲမှာလည်းမဟာဗျမကြီးကခြားပြတဲ့ဇီဝသမားဆိုတာကအသက်ကောင်းလေးရှိတယ်ဆိုတာပါလေရုပ်ကိုယ်ကြီးကပြည့်စည်သွားပြီမလို့အဲ့ဒါကပြည့်စည်မှုရှားနေတယ်ဆိုတာပါလေဒီလိုအဆွဲရှိတယ်အဲ့ဒီဇီဝသမားလေးကိုပရမတ္တမကြီးရဝလီမဟာဇမကြီးကအုပ်ချုပ်ထားတယ်။သူကနေဆိုနေသိဆိုဒီဘောလေးဒီဘောတွမ်းမှုထားတယ်။ဒီဝတ္တမကြီးရသူ့မဟာဇမကြီးရပရမတ္တမကြီးအလို့ကျဖြစ်ရတယ်ဆိုတာဘောလေးဒီလိုယုံကြည်တာ။အဲဒီပရမတ္တမဆိုတာပရမတ္တအတ္တဆိုတာမဟာဇမကြီးကိုပြောတာပဲ။သူတို့ရဲ့ဘုရားကြီးပေါ့ကြီးမြတ်ဆုံးဘုရားကြီးလို့ဒီလိုယုံကြည်ကြတယ်ဆက်ဆောင်ပြတရားတွေရပြီးတော့ဗောဓိသတိဉာဏ်တော်ကြီးရရှိပြီးတဲ့အခါတရားနာမဲ့ပုဂ္ဂိုလ်ကြီးအခြေတွေကိုသုံးသပ်ကြည့်တဲ့အခါကျတော့သူကြီးကပြိတိတာထူပြောတယ်သူတရားလည်းသိမ့်ဖို့ရနည်းနည်းလေးမသိဘူးသားလေးဗောဓိတရားဟောလို့စိတ်အားနေတော့တာဘာမှမကြလဲဘူးစိတ်ကံလေးတော့ဖြစ်နေတာပဲအဲ့ဒီအခြေအနေကိုမဟာယမကြီးကပြီးတော့စိတ်ချင်းဆင်းလာပြီးတော့မြတ်စွာဘုရားကိုတောင်းပါလေတရားတောင်းပါလေသူကလည်းပြောလိုက်သေးတယ်လောကကြီးတို့ပြည့်စုံတော့မှာပဲကလောကကြီးပြည့်စုံတော့မှာပဲကဆိုတော့ပါလေအဲ့ဒါကိုလည်းကြည့်ကြလိုက်သေးတယ်။ဘာဖြစ်လို့လဲဆိုတော့တရားမှန်လေးကိုနာကြားပြီးတော့စိတ်သုံးမှုမရှိလို့ရှိရင်ဒီနေရာဆင်းရဲဒုက္ခရောက်မှာပဲဆိုတော့လေ။ဒါကတော့ကောင်းကောင်းသိတယ်။ဒီလိုလည်းတရားလေးလာထားတဲ့ပုဂ္ဂိုလ်ဆိုတော့ရှိရှိရှားရည်မှာပေါ့လေ။ဒီလိုမှာဒီလိုလာထားတဲ့ပုဂ္ဂိုလ်တော့ဒီလိုလည်းအရိယာပုဂ္ဂိုလ်ပဲ။ကျေမြောင်မကြီးကဆင်းပြီးတော့တရားဟောပါဗျာဆိုတော့မြတ်စွာဘုရားပဉ္စရ
လူတွေကလည်းပဲနာဘူဝါကြီးကိုလည်းတွေ့ကြရတယ်ပြောကြတယ်။ဘုရားကိုလည်းတွေ့ကြရတယ်ဒီတော့မဟာကြီးမှာအားကိုးတဲ့လူတွေဟာငါတို့ဥဒိတ်ကြပြီးတော့ကိုယ်ပေါ်ရဲ့ဘုရားကြီးလိုဖြစ်တဲ့မဟာကြီးမှာရတော့မှသက်စွာဘုရားရှိမှမှထူးတော့ပါဘူး။ဒီဒီပြေးရတယ်ဟေးဆိုတော့ဘာလို့ငါတို့ကိုယ်ပေါ်ရဲ့ပါမြမာကြီးရဲ့ဉာဏ်လိုပဲထက်တန်းကြလို့ပဲဆိုတော့ဒီအတ္တိသိချက်ကြီးရောက်သွားတယ်။ဒါကမဟာမြမာကြီးပဲကိုယ်ယုံကြည်တဲ့စိတ်ကြီးဟာဘုရားပဲရောက်လာတယ်။ဘာဖြစ်လို့လဲ။သူတို့အထင်ကြီးကိုယ်ဝထားတဲ့မဟာမြမာကြီးကကျူးတုပ်ပြီးတော့ဘောလေးဒီမှာတောင်းပန်နေတာဖြစ်တော့မဟာမြမာကြီးရဲ့ငါတို့ကိုယ်ဝတဲ့မဟာမြမာကြီးရဲ့အစဉ်တန်းမြင့်နေဆိုတာနားလည်သွားတယ်။ဆရာကလို့ဘုရားနဲ့တရားပေါ်မှာချီးညွှန်မှုဆိုတာလည်းပဲယုံကြည်မှုဆိုတာလည်းပဲထူးထူးခြားခြားပေါ်ဒီလောကမှာရှိမှုဝင်ကောင်းတဲ့ပုဂ္ဂိုလ်၊ဤသာတဲ့ပုဂ္ဂိုလ်ရဲ့တရားဟောပါဘုရားလို့တရားဟောတော်မူပါလို့ပဉ္စလျှောက်ထားခြင်းလည်းအရင်ကရှိတယ်ဒီလိုပုဂ္ဂိုလ်ကြီးကပဉ္စလျှောက်ထားတော့ကျန်တဲ့ပုဂ္ဂိုလ်တွေကလည်းပဲငါရဲ့ဘုရားဘောဘုရားဟောတဲ့တရားဘောလူကြည့်မှုတွေဖြစ်သွားတာခုခေတ်ကလောကမှာသူချာချာကြီးရှင်းမှုတဲ့ပုဂ္ဂိုလ်ဤသာတဲ့ပုဂ္ဂိုလ်နေတဲ့အကြီးမားကြီးခံရတာဟာမဟာပြမပဲအဲတော့သူရဲ့လေးစားတဲ့ပုဂ္ဂိုလ်မရှိတော့ဘူးလို့ဒီလိုလည်းပဲထင်ရတယ်။အမြင့်မြတ်ဆုံးပုဂ္ဂိုလ်လို့ဒီလိုလည်းပဲသတ်မှတ်တယ်။ငါတို့အမြင့်မြတ်ဆုံးပုဂ္ဂိုလ်လို့သတ်မှတ်ထားတဲ့ပုဂ္ဂိုလ်ကတော့မှဒူးထောက်ပြီးတော့တရားဟောရင်ပန်ကြတယ်အယူတည်ပြီးပန်ကြကိုထောက်လို့ရှိရင်ဒီပုဂ္ဂိုလ်ကသာမန်ပုဂ္ဂိုလ်မဟုတ်ဘူး။သူဟောမဲ့တရားလေတမန်တရားမဟုတ်ဘူးဆိုတာပေါ့လေ။ဉာဏ်တဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်ကြီးကသိထားရင်သူရုပ်ဖြစ်သွားတယ်။အဲဒီကြီးညိုတဲ့သဘောဟာမြတ်စွာဘုရားပေါ်မှာရောမြတ်စွာဘုရားဟောမဲ့တရားပေါ်မှာရောစိတ်ဝင်စားလာကြတယ်။နားဆင်လာကြတယ်။ယူတည်တယ်မြတ်စွာဘုရားမှာယူတည်တယ်လို့ကိုကြမဲ့တရားပုံမှာလည်းပဲယူသေးတယ်ယူသေးသေးလာကြတော့ဤလာကြီးသိတယ်ဘယ်လူကြီးကလေးကြိတ်ကောင်ကျင့်တော့မှာလဲဆိုတော့ဤလာကြီးသိတယ်ဤလာကြီးသိတဲ့အချိန်ကတော့ဤလာကြီးကကျင့်တော့တယ်ဤလာကြီးကကျင့်တော့ဘောဆက်စကပါလာတဲ့ဆက်ကျင်မဲ့ဤဝရဏတရားကြီးကျင့်တော့တော့ကျင့်တယ်နောက်ရှိအဟံတားတွေပေါ်လေရှိရဖုတ်ပြကြလို့အမှန်တရားကလေးနဲ့တဲ့အမှန်တရားတွေကမပေါ်ဘူးသူတို့ဟာဒီဖယ်ရှားခဲ့တဲ့အခါကျတော့မြင်နိုင်ကြလို့လည်းနေတဲ့တရားတွေပေါ်လာရဲ့ကျုပ်ရဲ့နာရဲ့တို့သိလားကျုပ်တရားတွေအချင်းချင်းအကြောင်းနဲ့ကျုပ်စစ်သက်ဖို့သိလားကျောင်းကျုပ်ရဲ့တရားတွေမမြတ်ရှိတဲ့သဘောပဲဆိုတာရှင်းရသောဥပဒနာဉာဏ်ကြီးဖြစ်လာတာရှင်းရှင်းဆင်းဆင်းဥပဒနာဉာဏ်ကြီးဖြစ်လာတာဥပဒနာဉာဏ်ကြီးဖြစ်ပြီးတော့ရင်းကျက်ပြည့်စုံသွားတာပေါ့လေအဲဒါမှမဉဏ်ဖုံညာနေတရားနာကြတဲ့ပုဂ္ဂိုလ်အခုအထုတဲ့ပုဂ္ဂိုလ်ကြီးတည်ကြတာဒါတော့တရားဟောကြဖို့ရာအခုကာလဆိုဤတာရီပါတိတည်ဖို့ဒီလိုလည်းတရားထုတ်တိုက်တွန်းဒီချားတဲ့ပုဂ္ဂိုလ်တူဦးကပေါ်လို့ဒီမှာဆောက်ရမယ်ဆိုလို့ရှိရင်နောက်ပိုင်းကလူတွေဟာလိုက်လာတာပဲဒါသက်အရေးကြီးပါတယ်ကောလူတိုင်းဝန်ရှင်နိုင်ငံလေးမှာလည်းပဲရှင်ကုလတရားဟာလူကလေးနဲ့အင်းငယ်ကလက်ရှိသူ့ဘဝနဲ့ပေါ့လေမှန်တရားတော့ရှိရလေဦးမယ်ဆိုတဲ့အနေနဲ့တရားအမှန်လေးသိရှာတာပဲသူ့အဖို့လေးနဲ့
ကြည်တံတော်လည်းကြည်ပါလိမ့်မယ်။ဆရာကြီးကနေပြီးတော့မတရားတွေ့တော့ဘယ်လိုလဲစိလက်ပုံပေါ်ပါလဲဒီ။ဆက်လက်ပြီးတော့ဒီတရားတွေရှားဖို့ဆိုတာဘဝတရုပ်ကြောင်းမှဖြစ်တော့မှာပဲဆိုပြီးတော့ဗောဒီ။ဘုရားဗုဒ္ဓသာသနာယဟန်ဘဝကိုသူကြောင်းလိုက်တယ်။ကြောင်းပြီးတော့ဒီလေအားထုတ်တယ်။သူနိုင်ငံသားတွေလည်းပဲဒီလိုအမှန်တရားသိရှိပြီးတော့အတုပါစီဆိုတဲ့အမျောကြီးစေတနာနဲ့ပေါ့လေသူနေတဲ့ကျောင်းလေးလည်းပဲကမ္ဘာထံသာလောက်ဖို့အစီအစဉ်လေးရှိနေတယ်အစောလည်းပဲပြီးတော့ညပြီးနေပြီအဲ့ဒါမပြီးခင်ဒီဌာနကိုနေပေါင်း၃နှစ်လောက်၄နှစ်လောက်မသိဘူးရှိပြီးသူဆက်ဆက်ပြီးတော့တရားထာနာလေးဒီလုပ်ပြတာဒါအရေးပါတဲ့ပုဂ္ဂိုလ်တယောက်ကဒီသတိသဘာဝနာတရားအထုတ်ဖို့ရအတွက်ပေါ်ပြီးရှင်းသားနိုင်ပြီးတော့ပဉ္စသတဲ့ပုဂ္ဂိုလ်ကြီးပဉ္စပြီးတော့စလိုက်တာအခုတော်တော်လေးတဝံတက္ကရာကောင်းကြီးယောဂီကြီးတော်တော်လေးများလာပြီသူကလန်လာနေရမှာတော့ကတရားထာနာအတိတ်ကလေးပေါ့လေလုပ်ဖို့ရတဲ့ဒီအစီအစဉ်ကြီးရှိနေပြီတယ်ဝန်သူတယ်ဝန်သားတွေအတွက်ကံသိကောင်းတယ်လို့ဆိုရမှာပါပဲကိုရောကိုဆိုင်ရာပုဂ္ဂိုလ်ရောတော်တော်များများပုဂ္ဂိုလ်ရောဒီကံကောင်းရနေပြီးတော့ညာကောင်းမှုရအတွက်ပေါ့လေကိုယ်ရသာတဲ့ဌာနလေးကြီးဝင်ဝင်ပြီးတော့အကူကြီးတွေ့ရတယ်ဆိုလို့ရှိရင်တော့မကြခင်ပဲဒီဌာနဟာအလုပ်ဖြစ်တဲ့ဌာနဖြစ်လာပါပါတော့ဆရာကအားထုတ်ကြတဲ့ပုဂ္ဂိုလ်ကြီးဟာအဲ့ဒါလိုဝင်ဝင်ပြီးတော့အကူကြီးတွေ့မယ်ဆိုရင်ခြေထောက်ကဆောင်ရတဲ့အရှင်ကုဏ္ဏတရားပေါ့သူဆွဲတာကြီးဟာသိပြီးတော့အရေးပါအရာရောက်ပြီးတော့အောင်မြင်လာမှာပါပဲအများစုထိုင်ဝန်ဒီထိုင်ဝန်သားတွေလည်းပဲတရားမှန်ကြီးတွေ့ပြီးတော့ဆန်းသာဖြစ်ဖြစ်ရဖို့တော့ဖြေကြပါလေအဲ့လိုအခြေအနေရှိတဲ့တရားဟာအခုကျုံးနေရတာစိတ်ကံကောင်းတဲ့ပုဂ္ဂိုလ်တွေလို့ခေါ်ပါပါတော့ဆရာဒီတရားမျိုးကတော့မလုံမဖြစ်ဘူးဆိုတာပေါ့လေလုံကိုလောရတော့မယ်ဆိုတာပေါ့လေအရေးကြီးတဲ့ကိစ္စတရားထဲမှာပါနေတယ်ဆိုပါလိမ့်။ဒီလောက်ကိုလောက်အောင်မလုပ်ဘူး။နေ့ကိုယ်လောက်အောင်။သုံးအချိန်ကြီးအချိန်မှလောက်အောင်။လေးအကျိုးရသိညာ။ဤတဲ့ကိုအများတဲ့ကိုသိအကျိုးရညာတဲ့။အဲ့ဒီအချက်ကြီးချင်းနဲ့ကိုက်ရတာဟုတ်လို့လက်တွေ့သတိဆောင်ဘာဝနာတရားဟာအရေးကြီးဆုံးကိစ္စပဲဆိုတော့ပေါ့လေ။နားလည်ပြီးကျိုးစားအထောက်ချဖို့ရအတွက်သိလိုပါလေအခုကကယောဂီတွေခုနပြောတဲ့အတိုင်းပေါ့လေကိုယ်ရဲ့ဉာဏ်ဖြင့်တွေ့ကြတယ်ဆိုတာဘုန်းကြီးဟောခံပြီးပါပြီပြိကယုံနာကိုဒီဒီခြားခြားကုလိုပြိစာနည်းနဲ့ရှိပါလို့ရှိရဲ့မပြတ်ရှုမှနေလို့ရှိရင်ကိုယ်တွေအားဖြင့်တည်နိုင်ပါလေ။ဉာဏ်ချင်းချင်းနဲ့ဖြစ်သွားနိုင်ပါလေ။မရှုရင်တော့မတည်ဘူးပေါ့။ရှုလို့ရှိရင်တော့ဒီတရားတွေဟာခုနလေးနေတဲ့တရားတွေဟာမိမိရဲ့လက်လမ်းကြီးတရားတွေဆိုတာပေါ့လေ။လက်လမ်းကြီးမှမိရဲ့တရားတွေမဟုတ်ဘူးဆိုတာပေါ့လေ။ကောင်းကောင်းကြီးသိလာမှာပါပဲ။တချို့ကတော့စကြနလစာပြေးလည်းမလိလားကိုယ်တိုင်ကိုယ်ကြားလည်းပဲအာမထုတ်ကျေနမိတ္တကောင်းခေါ်တဲ့ဆရာလည်းပဲမရှာတဲ့ဒီချုပ်ပုဂ္ဂိုလ်ကြီးရတဲ့ယခုခေတ်မှာအာထုတ်လို့မသိနိုင်တော့ပါဘူးလို့ဒီလိုလည်းပဲရှင်းနေကြပါလေအဲ့ဒါကကိုယ်တိုင်ကြည့်ရောက်ရောက်ရ
ချူမမကြည့်သေးလို့ဆိုတာပါလေခင်မှနေတဲ့သဘောပါပဲအခြေနဲ့ပြောရလို့ဟာအမှန်ရှိလို့အမှားလည်းရှိတတ်တာပဲခင်ရကြံပြောညာမနောဆိုတာခင်ရကြံပြောတဲ့ဟာအတိညာကိုယ်ပိုင်တိညာမပါဘူးသဘောမရှိသဘောထားလည်းမရှိဘူးယုံမတန်တရားကြီးဝင်နေတာပဲကိုယ်ကဘယ်လောက်ပဲကြော်ပြီးတော့ယုံမတန်တရားကြီးပဲဒီတရားကိုယုံကြည်လို့လက်တွေ့အားထုတ်လို့ညင်သွားပြီဆိုလို့ရှိရင်ဒီဟာမှပြောပဲကျုံနဲ့တရားကြီးဒီရသေးပြည့်စီတာခါလဲတွေ့ရတာစိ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 ညာလေးတွေလည်းဖြစ်တော့တွေ့ရပါအာထုတ်လို့နိလန်းကြအာထုတ်လို့တကယ်သဘာဝရည်ကြီးပြီဆိုလို့ရှိရင်သူမြင်ရဘူးအမှန်ပြောတာပဲအခုကတော့ယူသည်ဒီအာထုတ်တဲ့ပုဂ္ဂိုလ်ဒီမှာလည်းအာထုတ်တဲ့ပုဂ္ဂိုလ်သူကိုယ်တော်လေးတွေပြောတာပြီအာထုတ်လို့မြင်တဲ့နေရာသူမြင်တာကိုသူပြောတာအထင်ပြောတာမဟုတ်ဘူးမြာမှပြောအထုလို့ရင်းနေတာကိုသူအမှန်တရားပြောတာ။ဉာဏ်ဉာဏ်တော့အတိဉာဏ်ပါတယ်သူကိုယ်ပဲဉာဏ်အတိဉာဏ်ပါတယ်။အထုလို့ကိုယ်ပဲဉာဏ်အတိဉာဏ်နဲ့ပြောတဲ့အရာကိုနားထောင်ရတဲ့ပုဂ္ဂိုလ်တွေကဟုတ်မဟုတ်ပါမလားဆိုတော့ဒီလိုမဟုတ်ဘူးယုံကြည်ပါတယ်။ဒါတကယ်အထုလို့တကယ်တွေ့ကြအောင်သူပြောတာပဲဆိုတော့ယုံကြည်ပါလား။အဲ့ဒါမျိုးကမှသိချရဲဆိုတာပေါ့လေ။ဘယ်လိုရှိကတိရိယာစာပြီးတော့နောက်အတိဆိုင်ရင်းချက်ပြီးတော့တူကြတဲ့အတိတူတွေဖြစ်ကုန်ပါပဲအဲ့ဒါဘုရားကျေးဇူးတယ်လို့ဆိုတော့ရှင်ကုလောတရလွယ်တဲ့ဖြင့်အနေငယ်ကပါဘာမှတရားရှာဖွင့်ရနေပြီးတော့ဘာလို့ဒီသီဥသာမှတရားတွေ့တော့ဒီဟာလဲဒီတော်မှာလိုအပ်တာပဲဆိုပြီးတော့ဘာလို့ဒီတော်ကခေါင်းဆောင်ပြီးတော့ဘာလို့အခုလိုဌာနတွေသူဖွင့်တာပဲဒီတော့ယုံကြည်တဲ့ပုဂ္ဂိုလ်ကလာအားထုတ်လို့ရှိရင်ဆေရတနဲ့ဆေအားထုတ်ကြိုးစားထုတ်လို့ရှိရင်တရားတော်တွေပြည့်တယ်လို့ပြည့်ပါတယ်တော့ကူလည်းပဲတွေ့လို့ပဲပြောနေကြပါပြီအဲပုဗ္ဗဆရာအားထုတ်လို့ရှိရင်တော့တွေ့ဘူးပေါ့လေတော့လေလီသာသာနဲ့လာအားထုတ်ယူတည်တည်ရှိဆက်ဆံနေတာမယမနာအားထုတ်ကိုတော့ပမာဒနဲ့အပမာဒနိုင်ရှိပြီးတော့ပြောရပါတယ်တော့အပမာဒမြဲလာရှိနေလို့ရှိရင်ဒီအနေနဲ့ကျင်းမှာဝေကြည့်ကြလာပါတယ်ဆိုမှာခုဆယ်ရက်တတုတ်ရောက်လာတဲ့ပုံစံတွေလည်းယူတည်တာအထုတ်ကြည့်ပါထူးကြလာပါလိမ့်မယ်ဒီနေ့တော့အချိန်ရှိသွားပြီနောက်ကြေးကြီးကျမဘာမှအာမခကြောင့်ရှိတဲ့ဒီတစ္စည်းလိုတဲ့ခန္ဓာကိုယ်ကြီးရနေပြီးတော့မဲ့ပုံလေးကရွှေထုတ်ဆိုတဲ့နည်းရပါလိမ့်မယ်။ဖြစ်တာတော့ဒီထုတ်ပုံလေးပါလိမ့်မယ်။စာရုံးနဲ့လက်ပြီးပေါင်းဆက်ပြီးတော့ရှင်းလင်းတင်ပြပါမယ်။ဒီနည်းရတော့ဒီနိုင်ွယ်ပြည့်စုံသွားတော့မှဒီမှာပဲရပ်စောက်ဦးစေ။